မြောက်နဲ့တောင်ကိုရီးယားနှစ်နိုင်ငံကသူတို့နှစ်နိုင်ငံရဲ့နယ်စပ်ဝင်ချင်းမှာလေးရင်မပြန်တန်းရဆုံတမတ်ဖို့စီစဉ်နေမှုကိုအမေရိကန်ကစန်းကျင်ခဲ့တယ်လို့ရိုက်တာသတင်းဌာနကဖော်ပြခဲ့ပါတယ်။အခုလိုအမေရိကန်ရဲ့စန်းကျင်မှုဟာတောင်ကိုရီးယားနဲ့သူ့ရဲ့ထိပ်တန်းမဟာမိတ်နိုင်ငံဖြစ်တဲ့အမေရိကန်တို့အကြားဆက်ဆံရေးအကွယ်မှုသင်္ကေတတစ်ခုလည်းဖြစ်လာခဲ့ပါတယ်။မြောက်နဲ့တောင်ကိုရီးယားအတွက်ကတော့လုံခြုံရေးတွေထူထပ်များပြားစွာခြတာတဲ့နယ်စပ်ဝင်ချင်းမှာလေးရင်မပြတ်တန်းရဆုံတမတ်ရန်စီစဉ်မှုဟာငြင်းကြေးရရှိရေးအတွက်နောက်တဆစ်တို့ရောက်ရှိခြင်းဖြစ်လာခဲ့ပါတယ်။ ပီကာရလာကမြောက်ကိုရီးယားနိုင်ငံမျိုးတော်ပြောင်းရွှေ့မှာပြုလုပ်ခဲ့တဲ့မြောက်ကိုရီးယားခေါဆောင်ကင်းဂျုံအန်နဲ့တောင်ကိုရီးယားသမရမုန်ချီအင်းတို့ရဲ့တတိယအကြိမ်ထိပ်သီးအစည်းအဝေးအတွင်း၆စုခဲ့တဲ့စစ်ဘဆိုင်ရာတဘောတူစာချုပ်ပါအဲ့ဒီလိုလေးရင်မပြန်တမ်းရစုံတမတ်ရေးကိုထည့်သွင်းသဘောတူခဲ့တာဖြစ်ပါတယ်။အဲ့ဒီတဘောတူစာချုပ်ထဲမှာလေးရင်မပြန်တမ်းရစုံတမတ်ရေးအပြင်ရန်လိုသောအပြုတ်မှုများကိုရက်ဆိုင်ရေးစစ်မဲ့စုံရှိမြင်းမြုပ်မှိုင်းနေတဲ့လုံခြုံရေးစခန်းတွေကိုတဖြည်းဖြည်းချင်းဖယ်ရှားသွားရို့လဲပါဝင်ခဲ့တာဖြစ်ပါတယ်။နိုင်ငံခြားရေးဝန်ကြီး ပေါ်ပြေတော့အပါအဝဲအမေရိကန်ထိတ်တန်းတာဝန်ရှိသူတွေကအဲဒီသဘောတူစာချုပ်ဟာလေကြောင်းထောက်ပံ့ရေးလေ့ကျင့်မှုတွေကိုတားမြစ်သွားမှာဖြစ်တာကြောင့်ကာကွယ်ရေးအရာအသင့်ဖြစ်မှုကိုရော့ကျစေနိုင်တယ်ဆိုပြီးစိုးရိမ်ပူပန်ခဲကြတာဖြစ်ပါတယ်။မြောက်ကိုရီးယားကနျူကလ িয়ার လက်နက်ဖြန့်သိမ်းရေးကိုအရင်လုံဆောင်ပြီးမတာအခုလိုစာချုပ်ချုပ်ဆိုတည်နေလို့လဲအမေရိကန်ကယူဆသတ်မှတ်ထားတာဖြစ်ပါတယ်။အခုသဘောတူစာချုပ်ဟာနိုဝင်ဘာလတရက်နေ့မှာစတင်အသက်ဝင်လာမှာဖြစ်ပေမဲ့အမေရိကန်ရဲ့စင်ဂျင်မှုကစတင်အသက်ဝင်လာစေရေးကိုအခက်တွေးစေနိုင်တယ်လို့ကြို သူတွေကတုံ့တက်ခဲ့ကြပါရဲ့